Hello there. Today's speaking pattern is I am thinking of. Okay, in this video, we're going to learn the pattern I am thinking of plus 10 examiner. Okay, in Burmese. Learn English by excellence. Let's go. I am thinking of. I'm thinking of. I'm ငါက thinking of တခုခုကိုတွေးနေတယ်စဉ်းစားနေတယ်ဆိုတဲ့အဓိပ္ပာယ်ပါစိတ်ကူးနေတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ကြံစည်နေတယ်ပေါ့ Okay သူ့ရဲ့မြန်မာလိုအဓိပ္ပာယ်တော့ရှင်းပါတယ်တခုခုလုပ်ဖို့စဉ်းစားနေတယ်ဒါဆိုသူ့ရဲ့ pattern ကနောက်ကပါလိုက်လဲဆိုရင် verb ing သို့မဟုတ် noun လိုက်ပေးရပါတယ် Okay ing ဆိုတာ doing something တခုခုလုပ်တာကိုလိုက်ပေးတယ်ပေါ့နော်တခုခုလုပ်ဖို့စဉ်းစားနေတယ်ဒါမျိုးနောက်တစ်ခုကတော့အဲ့ noun ဆိုလို့ရှိရင်เนาะ something သို့မဟုတ် somebody တခုခုကိုစဉ်းစားနေတယ်သို့မဟုတ်တယောက်ယောက်အကြောင်းကိုစဉ်းစားနေတယ်လည်းဖြစ်နိုင်တယ်အဲ့တော့ဒီနေရာမှာပြည့်စုံပြောချင်တာ I am thinking of အပြင်ပေါ့ of နေရာမှာပါ about ကိုလည်းသုံးတာရှိပါတယ် I'm thinking about သုံးလို့ရတယ်เนาะအဲ့တော့ဘာကွာလဲဆိုတော့အရင်ကြီးမကွာပါဘူးเนาะအဲ့တော့သုံးလို့ရတယ်ပေါ့အဲ့တော့ဒီမှာတော့ of ပဲပြောလိုက်ပါမယ် I'm thinking of ငါတွေးနေတယ် Okay ဘာအကြောင်းလဲ play golf golf ကစားတယ်အဲ့တော့ playing golf ဖြစ်သွားပါမယ်သူ့ရဲ့ pattern အရ ing လိုက်ပေးရမယ်လေအဲ့တော့ I'm thinking of playing golf golf ရိုက်ဖို့ငါစဉ်းစားနေတယ်ငါစိတ်ကူးနေတယ်လို့ပြောချင်တာပဲเนาะအခုတော့မရိုက်သေးဘူးပေါ့ I'm thinking of what follow a healthy diet Okay so following a healthy diet တကယ်ကျန်းမာတဲ့ဘာလဲ diet တစ်ခုကိုလိုက်နာဖို့เนาะလိုက်ပြီးတော့လုပ်ဖို့အတွက်အဲ့တော့ I'm thinking of following a healthy diet တကယ် healthy diet တစ်ခုကို follow လုပ်ဖို့ငါစဉ်းစားနေပါတယ်ငါဟုတ်လိုက်လုပ်ဖို့ငါတွေးနေတယ် I'm thinking of sign up for a free course Okay sign up ဆိုတာသိပါတယ်เนาะ online မှာဆိုရင်တခုခုကိုစီးရင်သွင်းတာမျိုးပေါ့ sign up ပုံစံမျိုးပေါ့ for a free courseပေါ့ online က free ပေးတဲ့သင်တန်းတစ်ခုခုเนาะ course လာကိုတက်ဖို့စိတ်ကူးနေတယ်အဲ့တော့ Okay signing up for a free course so I'm thinking of signing up for a free course တစ်ခုကို sign up လုပ်ဖို့တွားအပ်ဖို့စိတ်ကူးနေတယ် I'm thinking of have my party in a hotel မှာငါရဲ့ party ကျင်းပဖို့အတွက် have ဆိုတာမှာကျင်းပရဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့တော့ having my party in a hotel so I'm thinking of having my party in a hotel မှာ party တစ်ခုပေးဖို့ငါစိတ်ကူးနေတယ် I'm thinking of quit my job quit အလုပ်ထွက်တာပါ my job ဒီအလုပ်ထွက်ပြဖို့စဉ်းစားတယ်အဲ့တော့ quitting my job quitting so I'm thinking of quitting my job စိတ်ကုန်သွားပြီထွက်ချင်ပြီပေါ့ I'm thinking of my family okay my family က verb မဟုတ်တဲ့ကြောင့်မို့ ing ပြောင်းကြမလို့တော့ဘူးလေဒါကြောင့် my family ပဲ I'm thinking of my family ဒါမှမဟုတ် I'm thinking about my family မိသားစုချမ်းကိုငါစိတ်ကူးနေတယ်မိသားစုချမ်းကိုစဉ်းစားတွေးတောနေတယ်ဆိုရင်တတိတွေရနေပြီပေါ့ Okay I'm thinking of ငါတွေးနေတယ် move to a new city move ရွှေ့ပြောင်းဖို့လေ to a new city မြို့အသစ်တစ်မြို့ကိုပြောင်းရွှေ့ဖို့ဒါကြောင့် move in to a new city တခုကိုပြောင်းရွှေ့ခြင်းပေါ့နော်ပြောင်းရွှေ့ဖို့အတွက်ငါစိတ်ကူးနေတယ်ကြံစည်နေတယ် right I'm thinking of ငါစိတ်ကူးနေတယ်ငါစဉ်းစားနေတယ် apply for a job okay apply နောက်မှာ for လေးတွဲသုံးနေရှိပါတယ် apply for a job ဆိုတာအလုပ်လျှောက်ဖို့ so ဒါကြောင့်လည်းဆိုရင် applying for a job အလုပ်လျှောက်ဖို့စဉ်းစားနေတယ် I'm thinking of applying for a job အလုပ်တစ်ခုလျှောက်ဖို့အတွက်ငါစိတ်ကူးနေတယ် right I'm thinking of ငါစိတ်ကူးနေတယ် open up a store ဆိုင်တစ်ဆိုင်ကိုဖွင့်ဖို့
နော်ဖွင့်ဖို့ဆိုတော့ကိုယ်ပိုင်ဖွင့်တာကပြောတာဒါဆိုရင်ဘာဖြစ်သွားမလဲ opening up a store so I'm thinking of opening up a store store ဆိုင်တစ်ခုဖွင့်ဖို့အသစ်ဖွင့်ဖို့အတွက်ငါစိတ်ကူးနေတယ် I'm thinking of ကဲပါလေတွေးနေပြန်ပြီလေ I'm thinking of he is thinking of she is thinking of they are thinking of စသဖြင့်အများကြီးသုံးလို့ရတယ်နော် change my car for a bigger one change မယ်ပေါ့နော်ပြောင်းမယ်လဲမယ်ပေါ့ my car ငါကားကိုလဲမယ် for ဘာအတွက်လဲမယ်လဲ bigger one ဒီချက်ပိုကြီးတဲ့ bigger car ပေါ့ကားကိုပြန်မသုံးတော့တာဒီချက်ပိုကြီးတဲ့ကားနဲ့လဲမယ် so changing my car for a bigger one ဒါဆိုရင်ဖြေက I'm thinking of changing my car for a bigger one ပိုကြီးတဲ့ကားနဲ့လဲဖို့ငါစိတ်ကူးနေတယ် Okay guys, that's the end of the part. I hope you enjoyed this video. Bye. See you next time.